အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာကတော့ဆာကူယာမာလေးရဲ့တဲ့တာလေးကိုဖော်ပြပေးတော့မှာဖြစ်ပါတယ်ရှင်အတန်လေးကတော့နည်းနည်းတိုးနေတဲ့အတွက်ကြောင့်မို့လို့ပရိသတ်ကြီးကိုအတန်လေးကိုရွှေပြီးတော့ကြည့်ပေးကြဖို့တော့ပြပြချင်ပါတယ်ဒါလေးကတော့ပထမဗီဒီယိုလေးပဲရှင် ID လေးကိုလည်းနောက်ဆုံးမှာပြပြပေးတော့မှာဖြစ်ပါ1 part 2 part 3ပေါ့နော်part 10လောက်ထိတော့ရှိမယ်ထင်ပါတယ်ဒါလေးကတော့ပါ1ပါရှင်ဆိုတော့ဆက်လိုက်ကြရအောင်ဟာမနက်တောင်နိုးမောလေးပြီလားအမလေးထားလာအောင်မေမနက်မိုးလင်းရလဲမြန်ချက်ပဲဟေးငါတော့ကောက်မအိတ်လိုက်ရအောင်အဲ့ဆိုလို့ရှိရင်အောက်မှာသွားပြမနက်လာဂျူနဲ့ဆာကူယာမာလေးဟာအောက်ကိုဆင်းလာခဲ့ဒီမှာရေရှုကန်ကငါဒီနေ့သပင်တွားညံအောင်မှာပါလို့သပင်ရကြတော့တိတ်အဆင်မပြေဘူးညနေတီတော့တိတ်လောက်ရမယ်ဘာဖြစ်လို့လဲဆိုတော့သပင်ကြီးကရေရွှေအခုလိုမျိုးမျက်နှာတစ်ပြီးဆိုလို့ရှိရင်လေအဲ့သပင်ကြီးကတရှက်ရှက်နဲ့ရေတွေကလည်းဆိုးလို့သပင်ကြီးကရှုပ်နေတော့ငါဒီနေ့တော့သပင်တော့ညောင်းမှာပါလေကဲအခုတော့အဝတ်စားကဲဟုတ်ပြီသပင်ကြီးကတော့စတုံးမထုတ်လိုက်တော့မယ်ပူတော့အဲ့တော့ဒီအညီလေးပဲဝတ်လိုက်တော့မယ်အဲ့ဆိုလို့ရှိရင်ငါဈေးသွားရအောင်မယ်ဈေးသွားဖို့အတွက်ဈေးရှင်းနှောင်းလေးသွားယူရမယ်ဆိုလို့ရှိရင်တော့ဈေးသွားဝယ်လိုက်ပါဦးမယ်ငါလည်းကားလေးပါလေးကိုဝယ်ထားအောင်ပါဈေးတော့ရောက်တော့အမရေမင်္ဂလာပါရှင်ပါလေးများယူမလဲမသိဘူးဟုတ်ကဲ့အမမနက်စာလေးစားကြလို့ရှင်ကဲအပ်မှာရှိရနော်ငါပါဆိုင်ကောင်းလဲခောက်ဆွဲပြုတ်စားလိုက်မယ်ဒီအနီအောင်ခောက်ဆွဲပြုတ်လေး spicy လေးဝယ်လိုက်မယ်ပြီးရနဲ့နေ့လယ်စာကိုကြတော့ကြက်သားပေါင်းလေးစားမယ်ဒီဘက်မှာကဲဟုတ်ပြီလိုအပ်တာဝယ်ပြီးသွားပြီဆိုတော့နေ့လယ်စာရေခဲမုန့်လေးစားအောင်မယ်โอเคနေကင်းအတွက်ရေခဲမုန့်လေးဝယ်ပြီးသွားပြီ strawberry လေးဝယ်လိုက်မယ်ကဲဝယ်ပြီးသွားပြီဆိုတော့ဒီမှာစီရှင်းတော့မယ်ညီမလေးစီရှင်းမယ်ဟုတ်ကဲ့အားလုံးတော့ချပါရှင့်ကျေးဇူးပါနော်ဒီမှာထားခဲ့ပြီဟုတ်အဲ့ဆိုရှင်ငါလည်းပြန်မယ်ရှောက်ရတာလမ်းညောင်းလိုက်တာအိမ်ထဲကိုမြင်ဝင်တော့မယ်ပြီးရင်ဟင်းချက်ရမယ်ဟင်းချက်ပြီးလို့ရှိရင်ဟင်းချက်ချလိုက်အောင်ရေခဲတာတွေကိုငါခုနဝယ်လိုက်ရေခဲဘုတ်တွေချက်မယ်ခုဆိုလို့ရှိရင်ဟင်းလေးဆက်ချက်တော့မယ်ဟုတ်ပြီချက်ပြုတ်ကြော်လှော်ရမယ်ဝိတကြီးတို့ဒီနေ့စမဗီဒီယိုလေးတွေထုတ်လုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အားပေးကြပါအောင် subscribe လေးလည်းလုပ်ပေးကြအောင်နော် subscribe လုပ်ပြီးမှ ID ပြပါမယ်ဟေးကဲပြီးရင်တန်းလိုက်ထိရမယ်ပြီးလို့ရှိရင်အဲ့ဒီအရွက်ထဲမှာလှီထည့်ဖို့အရွက်လေးတွေကိုလည်းလှီလိုက်မယ်ကဲရပြီကဲနေ့လက်စားတော့ကတော့ချက်ပြုတ်ပြီးပြီဆိုတော့ငါရဲ့မုံရင်းကလေးခောက်ဆွဲပြုတ်လေးကိုပြင်ဆင်လိုက်အောင်မယ်ဒီမှာငါရဲ့ခောက်ဆွဲပြုတ်လေးကတော့ပြင်ဆင်ပြီးသွားပြီဆိုတော့ငါစားတော့မယ်အရင်ကောင်းနေအဲ့ဆိုင်ဟာလေးရအရင်ကောင်းတော့ပြီးတော့ဈေးရလဲချိုးတော့ငါတော့ကတော့ AC ပဲဒါမှငါကားလေးစီးလို့တယ်ငါအရင်ဆူထားတဲ့ပတ်စံလေးတွေနဲ့ငါအိုက်ကဝယ်ရမယ်ပရိသတ်ကြီးတို့သူ့ရဲ့နောက်ကျောင်းကတော့ပေါ့နော်သူ့ကိုကြတော့မိဘတွေကမျိုးကနေပြီးတော့ပတ်စံလှမ်းပို့ပေးရပေါ့နော်သူကချွေတာပြီးတုံးရတယ်ပေါ့ကွယ်အလောက်ကရတော့ဒါပါပဲသူဘာမှလုပ်ဆရာမရှိဘူးဒါပေမဲ့ internship လေးရောလုပ်တယ်ပေါ့ကွယ်အိမ်လေးကိုလည်းသူ့မိဘတွေကအမွေအနှစ်ပေးခဲ့တာပေါ့ကွယ်ကဲဆိုတော့သမင်းမနက်စာလည်းစားပြီးသွားပြီဆိုတော့ငါစပင်ကိုမြန်လေးပဲတွားညှက်လိုက်ရမယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်စပင်းညဆိုင်ရကြတော့ဒီနေ့ဝေးရဲဆိုတော့ငါလမ်းလျှောက်တော့မသွားချင်ဘူးငါခဲပြီးငှားရမယ်ဟုတ်ပြီတက်စီပဲငှားလိုက်တော့မယ်ဒီမှာပတ်စံလေးတက်စီကဈေးရှိပါဦးမယ်ခဲပြီးငှားလိုက်တော့မယ်ကွာရှုပ်တယ်ဖုန်းဆက်ပြီးတော့မှားလိုက်ရမယ်ဟုတ်ပြီခေါ်မယ်ဒီဟယ်လိုဘယ်သူမှမသိဘူးခင်ဗျအကိုကြီးကျမလေးအဆောင်ပေးနားမှာလာခေါင်းနော်ဟုတ်ကဲဖုန်းလေးခေါ်ပြီးသွားပြီဆိုတော့သူလာတော့မှာပါဒီမှာပြောတဲ့အရာဆိုဟိုရှိကအဖြူအောင်တိုက်ကလေးပဲဟုတ်ပြီငါသွားရမယ်ကွဟုတ်တယ်ကွလိမ္မောင်အောင်အင်ကြီးနဲ့မှာပဲ
နည်းနည်းရှာဟုတ်ကဲ့အမဘယ်ကိုသွားမှလည်းမသိဘူးခင်ဗျဟိုကစပိန်ဆိုင်လေးကိုသွားမှာပါရှင်ဟုတ်ကဲ့အမအဲ့ဒါဆိုလို့ရှိရင်တော့1000ပဲပေးလေနော်ဟုတ်ပြီရှင်ကဲလာသွားမှာဗျာစပိန်ဆိုင်ဆိုလို့ရှိရင်လည်းဟုတ်အမနာမည်ကဘယ်လိုခေါ်လဲအမနာမည်ကတော့ဆာကူရာမီမီလို့ခေါ်ပါတယ်ရှင်ဟုတ်လားနာမည်လေးကလှသားပဲနော်ဟေးကျေးဇူးပါရှင်အမဒီအိမ်မှာပဲနေတာလားဟုတ်တယ်အမမိဘတွေကတော့အမမိဘတွေကတော့သူတို့ကမြို့ပါဟုတ်လားဟုတ်တယ်အဲ့ဆိုအမတယောက်တည်းပေါ့အလုပ်အကင်ရရောအလုပ်အကင်ရတော့အမဘာသာအမတယောက်တည်းပဲလုပ်တာပေါ့ကွယ်အလုပ်အကင်ရတော့မိဘတွေကပတ်စံလှမ်းပို့ပြီးရဲဒါပေမဲ့အမအိမ်မှာကျတော့အိမ်မှုကိစ္စတွေလုပ်တယ်ပေါ့ကွယ်ဟုတ်လားဟုတ်တယ်မောင်လေးအခုနေ့လေလဲထိုးတော့မှာဆိုတော့မောင်လေးနေ့လေစားတော့လိုက်ပါလားစပင်းဆိုင်ဟာအတော်ပဲဗျာကျွန်တော်လည်းဘိုက်စာနေအဲ့ကယ်ရီသမားတွေကိုပဲလေလိုက်ပို့ရတာနဲ့မစားအဲ့ဒီလားထမင်းမစားရသေးဘူးနေတိုင်းထမင်းစားချိန်ဆိုနှုတ်ကြရဗျာဟုတ်လားအဲ့ဒါဆိုတော့ပဲဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဗျာကျွန်တော်ဒီမှာစောင့်နေလိုက်မယ်အမသွားနေနော်ဟုတ်ပြီမောင်လေးအမသွားညှက်လိုက်အောင်မယ်အမစပင်းအရွှေရုပ်ဗျာအမနှမရောစရာမျက်နှာတိလဲစင်ပြေးပြီးရွှေ့လဲအဲ့စပင်းကပါရနဲ့ဟုတ်ပါပြီဗျာအဲ့ဒါဆိုလေကျွန်တော်ဒီမှာစောင့်နေမယ်